나산 오하요. 디니마로 listening notes for GLPT စာမေးပွဲအတွက် လိုအပ်တဲ့ listening နားထောင်ပုံနားထောင်နည်း note တွေကိုဝေပြသွားမယ် part 2 လေးပဲဖြစ်ပါတယ်အဲ့တော့ part 1ကိုတော့တင်ပြပြီးသွားပြီဖြစ်ပါတယ်အဲ့တော့ဒီ listening note ဟာဆိုရင် N5 ကနေ N1 အထိ visit ပေါ့နော်အခြေခံပိုင်နိုင်စေဖို့အတွက်လေ့ကျင့်လို့ရပါတယ်အခြေခံလို့ပြောပြီးမြဲဒီ note တွေဒီတော်တော်များများ N1 level အထိပြန်ပါတာဖြစ်တဲ့အတွက်ပေါ့နော်ဒီ note တွေကိုသိထားရင် N1 level အထိ listening ကိုဒါ3ပုံတဝက်လောက်ပေါ့တဝက်လောက်တောင်ဒါဖြေနိုင်တယ်ပေါ့နော်ဒီ listening note နဲ့ဒီလေ့ကျင့်တာတွေနဲ့ပေါ့နော်လေ့ကျင့်မယ်မိကုန်းဟောင်းတွေလေ့ကျင့်မယ်များများ practice လုပ်မယ်ဆိုရင်ဒါ listening တဝက်လောက်ကိုအသာလေးဖြေနိုင်လို့ စန်စီယာထင်ပါတယ်အဲ့တော့အကုန်ဖြေနိုင်ဖို့ဆိုရင်တော့ဒါ ခွတ်တိုးပါတွေကြက်မယ်เนาะသက်ဆိုင်ရာ level က meaning တွေเนาะlistening ဒီနားထောင်မှုတွေ O caution တွေပြန်လုပ်မယ်ဆိုရင်တော့ဒါ ချောကိုက်မှာအမှတ်ကောင်းမယ်လို့ စန်စီယာယုံကြည်ပါတယ်အဲ့တော့ listening note အတွက် part 2 လေးကိုပြောပါမယ်အဲ့တော့စနစ်တို့ part 2 မှာကဘယ်အကြောင်းအရာစပြောမယ်လို့ဆိုရင်ပထမပိုင်းမှာသင်ခဲ့တဲ့တောင်းဆိုတာလား request လုပ်တာလားအကြောင်းအရာဘလို့အကြောင်းအရာကိုပြောပြီးလဲနောက်မှာဒီလိုမျိုး listening ဆိုရင်ကွာဒီအများဆုံးကလူနှစ်ယောက်ကစကားပြောတယ်ပေါ့နော်ပထမလူနဲ့ဒုတိယလူဆိုပြီးတော့စကားပြောတယ်အဲ့တော့ဒီပထမလူကပြောလိုက်တဲ့အကြောင်းအရာကိုဒုတိယလူကသဘောတူပြီးတော့လုံးမှာလားဒါမှမဟုတ်ရင်သဘောမတူဘဲနဲ့ညင်းဆိုမှာလားဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဆက်စီကဘလို့စလုံးလေးတွေပါရင်ညင်းဆိုမယ်ဘလို့စလုံးပါရင်သဘောတူတယ်ဆိုတာကိုပြပြပြီးမှဖြစ်ပါတယ်အဲ့တော့ဒီဟာဒီလုံးဝဒါ F5 ကနေပြီးတော့ N1 level အထိကိုဒီလိုမေးခွန်းပုံစံပါတာဖြစ်တဲ့အတွက်ဒီ note တွေကိုမိနာဆန်တို့ကြက်ထားတင်တယ်လို့စန်စီကတော့ထင်ပါတယ်အဲ့တော့ပထမဆုံး note အနေနဲ့ဒီသဘောတူတဲ့အခါမှာပေါ့နော်သဘောတူတဲ့အခါမှာဘလို့စလုံးတွေသုံးမလဲဆိုရင်တစ်ဖက်သူကပထမလူကပြောလိုက်တဲ့အကြောင်းအရာပေါ့ပထမလူကပြောလိုက်တဲ့အကြောင်းအရာကိုသဘောတူတဲ့အခါမှာဆိုရင်ဘလို့စလုံးလေးတွေသုံးမလဲပေါ့နော်ဒုတိယလူသုံးမဲ့စလုံးလေးတွေရာဆိုရင်ဒီမှာပြောပြမှာဖြစ်ပါတယ်အဲ့တော့ပထမတစ်ခုကကြတော့စနေတို့နော်ဒုတိယတစ်ခုကကြတော့ e နဲ့ပထမအကြောင်းအရာကိုဒီပထမလူပြောတဲ့အကြောင်းအရာကိုထောက်ကန်တာ e နဲ့ကောင်းတာပဲနော်そうだねပြီးရင်よろしくわかったお願いအဲ့တော့ပထမလူပြောလိုက်တဲ့အကြောင်းအရာတွေကိုသဘောတူပြီးတော့လှုပ်ဆောင်မဲ့အခါမှာဒီစလုံးတွေကတစ်လုံးကိုမိနာဆန်တို့ကြားမှာဖြစ်ပါတယ်ကြားတဲ့အခါမှာလည်းအတန်ဒီတက်တက်ကြွကြွလေးနဲ့တကယ်ကိုစိတ်ပါလက်ပါသဘောတူတဲ့အတန်လေးကိုမိနာဆန်တို့ကြားမှာဖြစ်ပါတယ်အဲ့တော့အတန်ထားကိုပဲနားထောင်ကြည့်ရုံနဲ့သဘောတူလားမတူလားဆိုတာကိုသိနိုင်ပါတယ်အဲ့တော့နောက်တစ်ခုကကြတော့သူနဲ့ဆန့်ကျင်ဘက်သဘောမတူတဲ့အခါမှာဆိုရင်ရောဘယ်လိုစလုံးတွေကိုကြားမလဲဆိုရင်ဒီဘက်ကစလုံးတွေပါအဲ့တော့ပထမဆုံးကအရှိရလူပြောလိုက်တယ်အရှိရလူကရုပ်ရှင်သွားကြည့်ကြမလားအတန်အစာတိတ်ပြီးတော့စိတ်မပါလက်မပါနဲ့ပြန်ဖြေတဲ့အတန်မျိုးကိုကြားမှာဖြစ်ပါတယ်နောက်တစ်ခုကကြတော့そうかなနောက်တစ်ခုကကြတော့ဆိုရီဝါချော့တိုနာဒီနေရာလေးမှာတိုးပါမယ်နော်တိုးလေးမိကြံငရာဖြစ်ပါတယ်ချော့တိုဆိုတဲ့စလုံးလေးပါချော့တိုပေါ့နော်ချော့တိုကတော့မိနာဆန်တို့ဒါတော်တော်များများသိမှာဖြစ်ပါတယ်ချော့တိုဆိုတာကအငင်းသဘောဆောင်တယ်ပေါ့နော်ချော့တိုဆိုပြီးတော့နော်ညင်းတာပေါ့နော်そのままにしてအရှိရလူပြောလိုက်တဲ့ဟာကိုကိုကသဘောမတူဘဲနဲ့အဲ့လိုထပ်မလုံးနဲ့ဒီတိုင်းပဲထားလိုက်そのままにしてအဲ့တော့သဘောမတူတဲ့အခါကျရင်そうかなちょっとなそのままにしてပြီးရင်တစ်ခါတလေကြာရင်ဘာကြားတတ်လဲဆိုရင်다이저브ဆိုတဲ့အတွက်အဆင်ပြေတယ်မလုံးနဲ့အဲ့ဒီတိုင်းထားလိုက်ဆိုတဲ့အဓိပ္ပာယ်လေးကိုလည်းကြားမှာဖြစ်ပါတယ်အဲ့တော့ဒီနှစ်ခုဟာဆိုရင်ဒီစလုံး keyword တွေကဆိုရင်ဒါ N5 ကနေ N1 level အထိအရေးကြီးတဲ့အတွက်တကယ်လို့ကိုကမမှတ်သေးတာအသက်ဖြစ်နေသေးတယ်ဆိုရင်တေချာပေါက်ကိုမှတ်မိဖို့လိုအပ်ပါတယ်အဲ့တော့နောက်တစ်ခုဆက်သွားမယ်ဆိုရင်example လေးပေါ့နော်လေ့ကျင့်မယ်ဆိုရင် sampai နဲ့ kohai နဲ့ပေါ့နော် senior နဲ့ junior လေးကစကားပြောမယ် senior က report ကို hayaku cancel させてみたらどうဒီအစီရင်ခံစာပေါ့နော်စောစောလေး cancel ဆိုတာကအပြီးတက်တာပေါ့နော်အပြီးတက်လိုက်မယ်ဆိုရင်ဘယ်လိုလဲအဲ့နဲ့ kohai လေးက来週でいいかなတွေ့လား on လေးလည်းပါတယ် e ကနာလည်းပါတယ်အတွက်နောက်တစ်ပတ်မှာဆိုရင်ရောနောက်တစ်ပတ်မှာလုပ်ရင်ကောင်းမလားလို့ဆိုတဲ့အတွက် senior ပြောတဲ့စောစောလေးဆိုတာကဖြစ်နိုင်ရင်ဒီနေ့ပဲဖြစ်ဖြစ်မနက်ဖြန်ပဲဖြစ်ဖြစ် तू ကလှုပ်စေချင်တာဒါပေမဲ့ junior လေးကကြတော့ဆိုပြီးတော့
ပြောလိုက်တဲ့အတွက်ဒီနေ့လောက်ရမယ့်ဟာတွေမနှက်ပြန်လောက်ရမယ့်ဟာတွေမလုပ်ဘဲနဲ့သူ့ဟာသူနောက်ပတ်မှလုပ်မယ်ဆိုပြီးတော့ညင်လိုက်တာပေါ့အဲ့အတွက်အဖြေကမလုပ်ဘူးဆိုတဲ့အတိတ်ပဲပေါ့နော်အဲ့တော့စာမေးပွဲမှာဒီလိုလေးစဉ်းစားရပါမယ်အဲ့တော့စင်စီကမီနာဆန်တို့ကိုလက်တွေ့ပေါ့နော်အတန်ဖိုင်လေးနဲ့ဖွင့်ပြပါမယ်အတန်ဖိုင်လေးကိုဖွင့်ပြပြီးရဲ့နောက်မှာမီနာဆန်တို့ကသဘောတူမှာလားသဘောမတူလားဆိုတာကိုစင်စီကို comment မှာဖြေသွားပေးအောင်နော်先輩、この資料、手伝いましょうか？お願いします。ありがとうございます。အဲ့တော့ဒီမှာဆိုရင် तू ကပြလိုက်တယ်ဒီရှီဒီယောပေါ့နော်ရှီဒီယောဆိုရင်စာရွက်စာတမ်းတွေကို तू ကတေဆိုဒိုင်မရှော့ကပထမတစ်ယောက်ကပြောလိုက်တယ်တေဆိုဒိုင်မရှော့ကဆိုတော့ကုညီပေးရမလားပေါ့ကုညီပေးရမလားငါကူလုပ်ပေးရမလားဆိုပြီးတော့ပထမလူကမေးလိုက်တဲ့အခါမှာဒုတိယလူကအာお願いしますお願いしますじゃあကုညီပေးပါအောင်ဆိုတဲ့အတွက်အရှိရလူပြောလိုက်တာကို तू ကဘာလုပ်လိုက်တာလဲဆိုရင်သဘောတူလိုက်တာပေါ့အော်မီနာဆန်တို့ဖြေလို့ပြောလိုက်ပြီမဲ့ဆန်စီကဒါနားမလည်မှာဆိုလို့ရှင်းပြလိုက်တယ်ပေါ့နော်အဲ့တော့နောက်နေ့တွေမှာလည်းဆန်စီက part 3အနေနဲ့ဒီအရေးကြီးတဲ့ note တွေကိုဆက်ပြီးတော့ပြောပြပြီးမှဖြစ်တဲ့အတွက်မီနာဆန်တို့စာတူတူလိုက်လို့စနေဆိုရင်ဆန်စီအကောင့်လေးကို subscribe လေးနဲ့ဒီ like လေးလုပ်သွားပေးပါအောင်လို့เนาะမသိတာရှင်လည်းမိထားလို့ရပါတယ်ကြမတာနဲ့